မင်္ဂလာပါဆရာကတော့ JD Computer Training နဲ့ Software Service က Trainer ဆရာငုံချက်ဖြစ်ပါတယ်။ဆရာတို့ဒီခေါ်ကော်လံကိစ္စလေးတွားလိုက်အောင်နော်။ကော်လံကိစ္စလေးခဏလေးတွားလိုက်အောင်။ကဲဆရာတို့လောက်ထားတဲ့ file လေးရှိမယ်ဆရာတို့။ဒီ file လေးထားပါဆိုဆရာတို့ဟုတ်ပြီနော်။ဒီပုံလေးကိုဆရာတို့ထားပြန်။ကဲဒီ file ရှိတယ်။ဒီ file မှာဆရာတို့စာရွက်တက်ဆင်တာလည်းပြောပြပြီးနော်။ basic ကိစ္စလည်းပြောပြပြီးဆရာတို့ဒီကောလံတွားရအောင် orientation လို့ဆိုရ landscape ပဲယူပြီနော်အဲ့ဒီမှာတော့အရှိလိုက်ဖြစ်နေတယ်အရှိလိုက်ဖြစ်နေတယ်အဲ့ဒီမှာဆရာတို့ကောလံတွားမယ်ကောလံဆိုတာဒီကောလံခွဲတာပေါ့နော်ရှိရှိကောလံဆိုတာဒီကောလံ okay ငါကောလံဒီဘက်မှာတခုငလင်လုတ်တို့ကြားနေရတော့လမ်း okay ဆက်ရအောင်ငလင်လုတ်တွေတော်လမ်းဒီမှာတခုဒီမှာတခုကော်လံနှစ်ခုဖြစ်မယ်ကော်လံမနှစ်ခုလဲတွေ့လားသုံးခုလိုချင်တယ်ဒီမှာကော်လံသုံးခုဖြစ်သွားရဲ့ဆရာတို့တွေ့လားဒီမှာကော်လံတရားလေးတွေ့မယ်တခု1 2 3ဟုတ်ပြီနော်ကဲဆရာတို့နှစ်ခုပဲလိုချင်တယ် left back ကိုနည်းနည်းမှ right back ကိုများတွေ့လားအပေါ်မှာလေးokay ဆရာတို့ဆက်မယ် right back ကိုနေမယ်ဒါ left back ကိုမြားမယ်ဘူဘလူစံကြိုက်လဲတော့ပါမတော်ခင်ဆရာတို့လေ့ကျင့်နေတဲ့အချိန်မှာတစ်ခုပြီးတစ်ခုလုပ်ကြည့်ပါကြည့်ကြည့်ပါ teaching စိတ်နဲ့ရှာကြည့်ပါမကျန် collar ဒါပေါ့ဘယ်ကနေတွားလိုက်တာလဲ collar မြေ move collar ထပ်ပြီးလုပ်ချင်တယ်ဆိုတော့ဒီလိုရှိမယ်ဒီလိုရှိမယ်သုံးခုရှိမယ်ဒီမှာ spacing လေးနေဆရာတို့ပြန်ညှိလို့ရတယ်ဟုတ်ပြီနော်ခုအကျယ်ဘလောက်လောက်လုပ်ချင်တာလဲဆရာတို့ကျေကျေလေးဒီစစ်စစ်လေးလိုချင်လာလားဟုတ်ပြီနော်ကဲဆရာ left ဒီလိုပုံစံလေးကြိုက်တယ်ဆိုရင်ပထမ column ကိုဘယ်လောက်ထားမလဲဟုတ်ပြီနော်ပထမ column နည်းလေးရင်ဒုတိယ column ကများလာမယ်ပထမ column များရင်ဒုတိယ column ကနည်းလာဒါတဘာဝဟုတ်ပြီနော်သူ spacing သူနှစ်ခုကြားရဘယ်လောက်ချဲမလဲစစ်စစ်လေးပက်ကလေးထားမလားဒါဆိုရင် column 3ခုအလုံးကြီးတညီလေးဖြစ်နေရပါနှစ်ခုဆိုနှစ်ခုညီညီလေးဖြစ်နေပါဒီတက်တခုပဲပြဆရာဒီမှာတရှိတယ်အရှိဟုတ်ပြီနော်ကိုကြိုက်တာ UG 3G ကဲနှစ်ခုလုံးမယ်ဆရာတို့အသုံးခုလုံးမယ်ခုသုံးခုလုံးထားရအောင်ဆရာတို့ကဲကဲကော်လံသုံးခုဖြစ်သွားပြီဟုတ်ပြီနော်တွေ့လားကော်လံသုံးခုအဆင်ပြေနော်ကော်လံလုံးတာလေလွယ်လေးပါပုံထည့်ခြင်းညာနေအလေးမပုံလေးထည့်လိုက်ပါပုံကြောင်းလည်းနားလည်ပြီလို့မျိုးလေးနဲ့နော်ဒီလိုလုံးမှာရဆိုမှိုက်တယ်ဟယ်လိုစင်ပြေမယ်နော်ကော်လံကြောင်းနားလည်မယ်လို့မျှော်လင့်ပါတယ်ဒီကိလို့နားမလည်တာလေးတွေရှင်းတယ်ဆရာနဲ့တန်တမ်းမှပြန်မိလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်